သာသနာတော်နှစ်2550ခုနှစ်ခောဇာတက္ကရာ1389ခုနှစ်ဒုတိယဝါဆိုလဆန်း9ရက်2015ခုနှစ်ဇူလိုင်လ23ရက်မန္တလေးတိုင်းဒေသကြီးမရယာမြို့ဗိုလ်ဒေသ2ရပ်ကွက်သစ္စာရွှေပြည်မဟာစီရိပ်သာရွှေဟင်းသာကျောင်းဆောင်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည်ဗဒ္ဒန္တစီနောရတသာသနာတစ္ဆဓမ္မစရိယဝိနည်းဝိဓုမဟာစီနယ်လက်ဓမ္မအဓိကကမ္မထာနာစရိယသစ္စာရွှေပြည်မဟာစီရိပ်သာနှင့်ရှင်ညာနိကပထမလရှင်မြတ်တို့အားပုဏ္ဏောပတံပရကန္ထချင်းမင်္ဂလာနှင့်ရွှေသာကျောင်းဆောင်တော်ကျောင်းလွတ်ပူဇော်ပွဲရှင်ပြုနာသာအလှတော်မင်္ဂလာအကျိုးဓမ္မသဘင်အခမ်းအနား၌မရယာမြို့အမှတ်1နယ်မြေတရေစုရတ်နေဘုရားကျောင်းယဟန်အလှဒါယကဦးဆန်းဝင်းမောင်ဘုရားကျောင်းယဟန်အလှဒါယကမဒေါ်ရင်ရင်မြရွှေသာခမ်းမရွှေသာကိတ်နှင့်ရေခဲမုတ်မိသားစုတို့ဤအဝတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောအကျဉ်းဆုံးဝိပဿနာနှင့်အမြင့်ဆုံးအကျိုးတရားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုဏ်ကိုအာယုပြုကာတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမာကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရဏိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစဉ္ဉ္ကြီးဟုကျက်တိထဝေငါးသွဲအစုအလွန်ခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အာထုတော်မူရသည်ဖြစ်ပြီခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူကြရရှာလေပြီမဟာကရုဏီကတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းအကျဉ်းဆုံးဝိပဿနာနှင့်အမြင့်ဆုံးအကျိုးတရားဘုရားမြတ်စွာသာသနာတော်မှာအမြင့်ဆုံးအကျိုးတရားဆိုတာအရတ္တဖို့ပဲဖြစ်တယ်ပေါ့အမြင့်ဆုံးအကျိုးတရားကိုမရမချင်းလောကလူသားတွေဟာ
တဏှာဝဆင်းရဲမှလွတ်ကင်းနိုင်ခြင်းမရှိကြဘူးဒါကြောင့်မို့အမြင့်ဆုံးအကျိုးတရားဖြစ်တဲ့အရတ္တဖို့ရဖို့ရအတွက်အလုံးလုံးကြရမှာခုလိုကြောင်းနေဆောက်ပြီးဒါနကောင်းမှုလုပ်တယ်သာသနာတော်ကိုလူရန်ထောက်ပံ့တယ်သီလဆောက်တည်တယ်ကျင့်သုံးတယ်ကမ္မထာဘာဝနာပွားများအားထုတ်တယ်ကုသိုလ်ကောင်းမှုစုစုလှုပ်တိုင်းနိဗ္ဗာန်ကိုရည်စူးဥတည်ပြီးတော့လှုပ်သမျှကောင်းမှုတွေဟာရတ္တဖို့ဆိုတဲ့အမြင့်ဆုံးအကျိုးကိုဖော်ဆောင်နိုင်မှုအတွက်အခြေအနေကောင်းတွေကိုဖန်တီးပေးမှာပဲဖြစ်တယ်ပေါ့သစ္စာရွှေပြည်မဟာစီရိတ်တာအတွင်းမှာဆောက်လုပ်ပြီးပြည့်တဲ့ကျောင်းဆောင်အသစ်ကြီးပေါ်မှာရိတ်တာဖြစ်တာကတကြောင်အကောင်းဆုံးဆောက်ဦးကြီးအသစ်ဆောက်လုပ်ထားတာဖြစ်တာကတကြောင်အကောင်းဆုံးအဆောက်ဦးကြီးပေါ်မှာအကောင်းဆုံးတရားကိုဟောမှပဲလို့ဆိုပြီးတော့စိတ်ကူးလာတာတော့အကျဉ်းဆုံးဝိပဿနာနဲ့အမြင့်ဆုံးအကျိုးတရားဆိုတာကိုမြတ်စွာဘုရားဟောကြားတဲ့သုတ်တန်တစ်ခုအခြေပြုပြီးတော့ဟောကြားမှာဖြစ်ပါတယ်ကျေးဇူးရှင်မဟာစီဆရာတော်ဘုရားကြီးရဲ့နိဒာနေတရားကိုရရှိကြတဲ့မဟာစီရိတ်တာဆရာတော်ဘုရားကြီးရဲ့ကမ္မထာထုတ်နည်းတွေကိုမိတီးပြီးလမ်းမမော်ရအောင်ကြိုးစားကျင့်ကြံကြိုးကိုအထောက်ကြမဲ့ရတ္တဖို့ပေါက်ရောက်အောင်ကြိုးစားကြမဲ့ပုဂ္ဂိုလ်တွေအတွက်ဘုရားမြတ်စွာဟောကြားခဲ့တဲ့အကျဉ်းဆုံးဝိပဿနာလို့ဆိုတာအင်္ဂုတ္တရနိကေမှာပါတဲ့သာရိပုတ္တသုတ်မှာလာတဲ့အတိုင်းဒီကနေ့ဟောပြောဆုံးမှာဖြစ်ပါကုသိုလ်ကောင်းမှုဆိုတာဘယ်ကုသိုလ်ကောင်းမှုပဲဖြစ်ဖြစ်အမြင့်ဆုံးအကျိုးကိုဥတည်ပြီးလုပ်မယ်ဆိုရင်အမြင့်ဆုံးအကျိုးတရားကိုရရှိနိုင်တာဖြစ်တယ်မြတ်စွာဘုရားသာသနာတော်ရဲ့လမ်းဆုံးပန်းတိုင်ဟာဘာလဲလို့ဆိုရင်အရဟတဖလပရိယောတနံဘဂဝတောသာသနံမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ရဲ့လမ်းဆုံးပန်းတိုင်ဟာအရဟတဖို့ပဲဖြစ်တယ်ဘုန်းကြီးတို့တွေဘာပဲလှုပ်လို့ကောင်းတဲ့လှုပ်တွေလှုပ်နေသမျှဘယ်ကိုဥတည်နေရတယ်လဲဆိုရင်အရတ္တဖို့ဆိုတဲ့တရားကိုဥတည်တယ်အရတ္တဖို့ရမှနိဗ္ဗာန်ဆိုတာလည်းရမှာဖြစ်တယ်ပေါ့အဲတော့အရတ္တဖို့နဲ့ထိုအရတ္တဖို့ရဲ့အာယုံဖြစ်တဲ့နိဗ္ဗာန်ဣဒမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုပြီးကုသိုလ်ကောင်းမှုလုပ်သမျှဟာနိဗ္ဗာန်ရဲ့အထောက်အကူဖြစ်ပါစေဆိုပြီးဥတည်ပြီးတော့จิตကြံကြုတ်ကိုအားထုတ်နေကြတာအဲ့တော့ဒီနိဗ္ဗာန်ကိုသွားဖို့ဆိုတာကုသိုလ်ကောင်းမှုမျိုးမျိုးရှိတဲ့တည်းဒါနကုသိုလ်နဲ့တိုက်ရိုက်သွားလို့ရလာလို့ဆိုဒါနကုသိုလ်နဲ့တိုက်ရိုက်သွားလို့မရဘူးဒါနကနိဗ္ဗာန်ရောက်ဖို့အတွက်အခြေအနေကောင်းတစ်ခုကိုဖန်တီးပေးနိုင်တယ်သီလကုသိုလ်နဲ့တိုက်ရိုက်သွားလို့ရလာဆိုရင်သီလကုသိုလ်ကလည်းတိုက်ရိုက်သွားလို့မရဘူးအခြေအနေကောင်းတစ်ခုကိုဖန်တီးပေးနိုင်တယ်သို့တော်ဒါနသီလဆိုတဲ့ကုသိုလ်ကောင်းမှုဟာနိဗ္ဗာန်ရဲ့ပစ္စယလို့ဆိုတဲ့ဥပနိဒေယအကြောင်းတော်ဖြစ်တယ်သို့သောနိဗ္ဗာန်ကိုသွားရင်ဘာလို့ဝိပဿနာကျင့်စဉ်ကိုကျင့်ရမှာဖြစ်တယ်အနိကအကြောင်းတရားကတော့ဝိပဿနာအကျင့်ကိုကျင့်ခြင်းပဲဖြစ်တယ်ထို့သောသုတ္တန်တွေမှာဟောပြောထားတဲ့အတိုင်းဖျားပဲဖြစ်စေဝိသိကဗုဒ္ဓပဲဖြစ်စေယဟန္တာအရိယာသူတော်စင်တွေပဲဖြစ်စေဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်တဏှာဝုကလွတ်သွားတဲ့ကျင့်စဉ်ဟာတခုတည်းပဲအဲ့ဒီတဏှာဝုကလွတ်သွားတဲ့ကျင့်စဉ်ကိုမြတ်စွာဘုရားဆုံးမတဲ့သုတ်တန်တွေရပြောမယ်ဆိုရင်လုပ်ငန်းကိုဖော်ပြတဲ့အခါမှာနိဝရဏတရား၅ပါးကိုဖယ်ရှားပစ်ခြင်း
တတိပဌာန်တရား၄ပါးပေါ်မှာမိမိစိတ်ကိုအခြေတည်ခြင်းနဲ့ဘုဇင်တရား9ပါးကိုပွားများခြင်းဆိုတဲ့ဒီကျင့်စဉ်နဲ့သာလျှင်တန်တရားဝကထွက်ပေါက်ရသွားတယ်ဥပမာဘာနဲ့တူတယ်လဲလို့ဆိုရင်ရှေးခေတ်ကနေချားဒေသတွေမှာကင်းမြို့အနေနဲ့တစ်ဖက်ကရန်သူတွေမလာနိုင်အောင်တကားတစ်ပေါက်ထဲသာရှိတဲ့မြို့တိဆောက်ပြီးတော့ထားကြတယ်အဲ့ဒီကနေပြီးလုံခြုံရေးကိုတင်းကျပ်ထားအဲ့ဒီမြို့မှာဝင်ပေါက်တစ်ပေါက်ထဲပဲရှိတယ်တတိုင်းနေလုံပိတ်ပြီးခက်မြင့်မြင့်ဆောက်ထားလို့ဝင်ပေါက်ကတစ်ပေါက်ထဲရှိတကားမှုကမြို့ကိုပတ်ပတ်လဲလှည့်သွားပြီးတော့တတိုင်းတွေကိုစစ်ဆေးကြည့်တယ်ဘယ်နေရာမှာကျိုးနေတာပေါက်နေတာရှိတယ်လဲလို့လှည့်ပြီးတော့စစ်ကြည့်လိုက်တဲ့အခါမှာကြောင်တကောင်ဝင်စားလောက်အောင်တောင်အပေါက်မရှိဘူးလုံးဝလုံခြုံပြီးတော့စိတ်ချရတယ်ဆိုတဲ့အခါမှာသူပါဆုံးဖြတ်တယ်ဒီမျိုးထဲဝင်တဲ့လူတွေသို့မဟုတ်ဒီမျိုးကထွက်သွားတဲ့လူတွေဟာဟောဒီတကားပေါက်ကကြီးပဲဝင်ပြီးဒီတကားပေါက်ကကြီးပဲထွက်တယ်လို့ဆုံးဖြတ်ချက်ချနိုင်တယ်လို့ပဲတဲ့နိဗ္ဗာန်ကိုထွက်ဖို့အတွက်တန်တရားဝကထွက်ဖို့နိဗ္ဗာန်ကိုဝင်ဖို့ဆိုတာဒီတကားတစ်ခုတည်းပဲရှိတယ်အဲ့ဒီတကားဟာဘာလဲလို့ဆိုနိဝရဏတရား၅ပါးကိုဖယ်ရှားပေးခြင်းအဲ့တော့နိဝရဏတရား၅ပါးဆိုတာဘာလဲနမတိကကာမိသန္တကာမဆိုတာလိုချင်စရာအာယုန်ဒီပေါ်မှာသန္တလိုချင်တွေ့တာနေတဲ့တဏှာလိုချင်စရာအာယုန်တွေကိုလိုချင်နေတဲ့တဏှာသည်လူတွေရဲ့တဏှာမှာဖြစ်နေပြီဆိုလို့ရှိရင်နိဝရဏလို့ဆိုတဲ့အတိုင်းအဆုတ်အပိတ်ကြီးဖြစ်လာတယ်နိဗ္ဗာန်ကိုသွားဖို့အတွက်ပိတ်ဆို့ထားတဲ့နေရာကြီးနိဗ္ဗာန်ကိုသွားဖို့ဘယ်လို့မှမသွားနိုင်ဘူးဒီနိဝရဏကဆုတ်ပိတ်ထားတယ်ဥပမာမဲ့ရေမြောင်းမှာအမိုက်တရိုက်တွေဆုတ်ပိတ်နေလို့ရှိရင်အဲ့ဒီရေမြောင်းကရေတွေမသွားနိုင်တော့အဲ့ဒါလိုပဲနိဗ္ဗာန်ကိုသွားဖို့အတွက်ဟောဒီကာမဂုဏ်အာယုန်တွေပေါ်မှာဆန္ဒရှိနေမှုတွေ့တာမှုတွေရှိနေမှုသည်အပိတ်အဆိုးကြီးပဲဖြစ်တယ်ဒီအပိတ်အဆိုးကြီးမဖွင့်နိုင်တဲ့မြတ်နိဗ္ဗာန်ကိုစီဝင်သွားနိုင်ဖို့မရှိဘူးတဲ့ဒါကြောင့်မို့ကာမိသန္တာလို့ခေါ်တယ်မျက်စိကမြင်ရတဲ့အာယုန်တွေပေါ်မှာကျင့်တတ်မှုနှစ်သက်မှုတွေ့တာမှုနားကကြားရတဲ့အသံပေါ်မှာตาရမှုတွေ့တာမှုနှာခေါင်းကနမ်းရှူရတဲ့အနတ်အာယုန်ပေါ်မှာตาရမှုတွေ့တာမှုလျှာနဲ့လည်းရရတဲ့အရသာအာယုန်ပေါ်မှာတွေ့တာမှုตาရမှုခန္ဓာကိုယ်နဲ့ထိတွေ့တဲ့အထိအတွေ့တွေပေါ်မှာตาရမှုတွေ့တာမှုလို့ဆိုတာတွေဟာနိဗ္ဗာန်သွားဖို့လမ်းကြောင်းကြီးကိုဆုတ်ပိတ်ထားတာပဲဖြစ်တယ်ပေါ့ဒါကြောင့်နိဗ္ဗာန်ရောက်ချင်သလားဆိုရင်ဒီနိဝရဏကိုဖယ်ရှားပြဖို့လိုတယ်နိဝရဏရဲ့အဓိပ္ပာယ်ကိုဆုတ်ပိတ်ခြင်းလို့အဓိပ္ပာယ်ရဆုတ်ပိတ်ထားသည့်အတွက်ကြောင့်ဘာတွေဖြစ်တုံဆိုစေတသောဥပိက္ခိလေတိစိတ်ကိုညှဉ်းနှွမ်းသွားစေတတ်တဲ့စိတ်ကိုပူလောင်သွားစေတတ်တဲ့ဟောဒီလောဘစိတ်ကိုပူလောင်စေတယ်စိတ်ကိုညှဉ်းနှွမ်းစေတယ်ဒါရင်လားလို့ဆိုမဟုတ်ဘူးပညာယဒုပ္ပလိကရဏေစဉ်းစားဉာဏ်နဲ့အားပြော့သွားစေနိုင်တယ်နိဗ္ဗာန်သွားဖို့အတွက်ထက်မြက်တဲ့အသိဉာဏ်တွေဆုံးရှုံးသွားနိုင်တယ်အားပြော့သွားနိုင်တယ်ဒါကြောင့်နိဝရဏတရားကိုမဖယ်ရှားဘဲနဲ့နိဗ္ဗာန်ဆိုတာဘယ်လိုနည်းနဲ့မှမရောက်နိုင်ဘူးနိဝရဏတရား၅ပါးတည်းကကာမိသန္တာနိဝရဏကိုဖယ်ရှားဖို့ကြိုးစားမယ်ဘာနဲ့ဖယ်ရှားမလဲလို့ဆိုရင်ခုပြောတဲ့မတရားနဲ့ဝိပဿနာကျင့်စဉ်ကိုကျင့်ပြီးတော့မတရားနဲ့ဖယ်ရှားရမှာဖြစ်တယ်ဖို့တရားတွေနဲ့ဖယ်ရှားဖြစ်တယ်ပေါ့နောက်တစ်ခုကဘာလို့ဆိုရင်ဒုစရကာမဂုဏ်အာယုန်ဒီပေါ်မှာตาယာတွေ့တာနေုံမြတ်မကထိုตาယာတွေ့တာမှုဆုံးရှုံးသွားပြီဆိုလို့ရှိရင်မကြည်မနှက်ဖြစ်တယ်ရတာလေးလက်လွတ်ဆုံးရှုံးသွားရင်မကြည်မနှက်တွေဖြစ်တယ်
မရလို့ရှိရင်လည်းမကြေမနပ်တွေဖြစ်တယ်အဲ့ဒါကိုဗျာပါဒလို့ခေါ်တယ်ဒါကြောင့်မို့ကာမိဆန္ဒနဲ့ဗျာပါဒဟာတွဲဖက်ပြီးတော့နေတယ်ကာမိဆန္ဒဆိုတဲ့ကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာမှုရှိလို့ဗျာပါဒဆိုတဲ့မကျေနပ်မှုတွေကလည်းဖြစ်ပေါ်လာတတ်တယ်အဲ့ဒီမကျေနပ်မှုဆိုတဲ့အရာဟာလည်းပဲနိဗ္ဗာန်တကားပေါက်ကြီးကိုပိတ်ဆို့ထားတဲ့အရာပဲဖြစ်တယ်ဒါကိုလည်းဖယ်ရှားပြစ်နိုင်ရမှာဖြစ်တယ်နောက်တစ်ခုကဘာလို့ဆိုရင်ဥဒိစ္စကုက္ကုစအာယုန်လေးတစ်ခုပေါ်မှာစိတ်ကိုတင်လိုက်တဲ့အချိန်မှာလွင့်ပြန်ပြီးတော့သွားတယ်စိတ်တည်ငြိမ်မှုတွေဆုံးရှုံးနေတယ်စိတ်တွေလေလွင့်နေတယ်စွတ်စည်းလို့မရဘူးဆိုတဲ့ဥဒိစ္စဖြစ်ပေါ်လာတဲ့အရာပေါ်မှာမကြေမနပ်ဖြစ်ပြီးစိတ်ပူလောင်နေတယ်ဆိုတဲ့ကုက္ကုစဌိနမိတ်တာလို့ဆိုတဲ့စိတ်အားတွေလျော့ကျမှုကိုယ်အားတွေလျော့ကျမှုကုသိုလ်ကောင်းမှုနိဗ္ဗာန်သွားဖို့အလုပ်လုပ်တဲ့အခါမှာစိတ်အားကိုယ်အားတွေပျော့ညံ့ပြီးနောက်တွန့်သွားတာဌိနမိတ်တာဝိသိကိစ္စဒီလမ်းကြောင်းပေါ်မှာမမှန်ကန်ကန်မဆုံးဖြတ်နိုင်မဲနဲ့ရပ်တန့်သွားစေအောင်ဒီလမ်းဟာနိဗ္ဗာန်ရောက်ကြောင်းလမ်းမဟုတ်ကလားလို့တွေးတောဆင်ခြင်ပြီးတော့လျှောက်လန်းရမယ့်ခရီးကိုမလျှောက်လန်းတော့ဘဲနဲ့ရပ်တန့်သွားစေတတ်တဲ့ဝိသိကိစ္စလို့ခေါ်တာဒါတွေကိုနိဝရဏတရားလို့ခေါ်တယ်ဒီတရားတွေရှိနေသမျှကာလပတ်လုံးဘလောက်ပဲနိဗ္ဗာန်ရပါရစေလို့ဆုတောင်းဒီအပိတ်ဆို့ကြီးကိုမရှင်းနိုင်သမျှကာလပတ်လုံးနိဗ္ဗာန်ဆိုတာတွေ့မှာမဟုတ်ဘူးရောက်မှာလည်းမဟုတ်ဘူးကိလေသာတွေကိုဖယ်ရှားနိုင်တဲ့အကျင့်တရားကိုလည်းကျင့်နိုင်မှာမဟုတ်ဘူးဒါကြောင့်မို့ဟောဒီနိဝရဏတရားတွေကိုဖယ်ရှားရမယ်ဒါဖြင့်ဘာနဲ့ဖယ်ရှားရမလဲလို့ဆိုရင်တတိပဋ္ဌာန်တရား၄ပါးပေါ်မှာစိတ်ကိုအာယုံစိုက်ပြီးတော့အခြေတည်ပြီးတော့ဖယ်ရှားရမှာဖြစ်တယ်ပေါ့ကာယေကာယ ानु ပတ္တိဝိဟရတိအတ္တပိသမ္ပဇာနောတတိမာဝိနည်းလောကေအဘိစ္ဆာဒေါမနတံလို့မာတတိရဏသုတ်မှာဟောထားတယ်မိမိတဏ္ဍမှာရှိတဲ့ကာယပေါ်မှာကာယလို့အမှန်ကန်ရှုမြင်သုံးသပ်အဲ့လိုရှုမြင်သုံးသပ်တဲ့အခါမှာအတ္တပိပေါ့ရောမဟုတ်ဘူးပြင်းထန်ကြိုးစားရမယ်သမ္ပဇာနောစဉ္ညတုံတရားရှိဖို့လိုတယ်တတိမှာတတိရှိဖို့လိုတယ်တတိရဲ့ပညာရဲ့ဝိရိယရဲ့အဲ့ဒီတရား၃မျိုးမဂ္ဂင်၈ပါးနဲ့ပြောမယ်ဆိုရင်တတိမှာကသမ္မာတတိကိုပြောတာအတ္တပိကသမ္မာဝါယာမကိုပြောတာသမ္ပဇာနောကသမ္မာဒိဋ္ဌိကိုပြောတာရှုမှတ်မှုကသမ္မာသမာဓိကိုဆိုလိုတယ်အဲ့တော့ဒါတွေမပါပဲတရားအထုတ်တယ်ဆိုမဖြစ်နိုင်ဘူးကြိုးစားရမယ်ဝိရိယတတိရှိရမယ်စဉ္ညတုံတရားအသိဉာဏ်ရှိရမယ်မိမိအာယုန်နဲ့ပတ်သက်ပြီးအမှန်သိတဲ့သမ္ပဇဉ္ညာသမ္ပဇာနာတရားရှိရအဲ့ဒီတတိယေဝိရိယယေတတိယေပညာယေဆိုတဲ့ဒီအရေးကြီးတဲ့အချက်၃ချက်မိမိတဏ္ဍမှာတည်ဆောက်ထားပြီးတော့မှန်စွာမြင်တဲ့သမ္မာဒိဋ္ဌိအမှန်ကန်တွေးတဲ့သမ္မာသင်္ကပ္ပဆိုတဲ့ဒီတည်ငြိမ်မှုဆိုတဲ့သမ္မာသမာဓိလို့ဆိုတယ်အလုံးပေါင်းလိုက်တော့မဂ္ဂင်၅ပါးအဲ့ဒီမဂ္ဂင်၅ပါးဟန်ချက်ညီအလုံးလုံးနေတာကိုပဲတတိပဋ္ဌာန်တရားပွားများနေတယ်လို့ပြောတာနော်တတိပဋ္ဌာန်တရားပွားများနေတယ်လို့ဆိုတာအဲ့ဒါမလုပ်ဘဲနဲ့နိဗ္ဗာန်ဘယ်လိုမှမရဆိုပါစို့ထွက်လေဝင်လေလေးပေါ်မှာအာယုစိုက်နေပဲဆိုရင်အာယုမစိုက်နိုင်မှုဆိုရင်ဘာတွေဖြစ်နေလဲမြင်တဲ့အာယုပေါ်မှာ
ကြိုက်လိုက်ကိုမကြိုက်တဲ့အာယုံဆိုမုန်းလိုက်နော်ကောင်းတဲ့အာယုံနှစ်သက်စရာအာယုံလေးနဲ့တွေ့ရင်လောဘဖြစ်လိုက်မနှစ်သက်စရာအာယုံနဲ့တွေ့ရင်ဒေါသဖြစ်လိုက်ဒီလိုနေတာကိုအဲ့တော့မိမိတဏ္ဍာမှာရှိနေတဲ့ထွက်လေဝင်လေလေးပေါ်မှာအာယုံစိုက်ပြီးတော့ဒါလေးကိုမပြတ်သိနေဖို့ကြိုးစားတာကသမ္မာဝါယာမဒီထွက်လေဝင်လေလေးပေါ်မှာစိတ်စိုက်ထားတာကသမ္မာတတိဒီအာယုံလေးပေါ်မှာစိတ်ငြိမ်သွားတာကသမ္မာသမာဓိဒီအာယုံလေးပေါ်မှာသာစဉ်းစားပြီးစိတ်ကိုဒီအာယုံလေးပေါ်မှာတင်ပေးနေတာကသမ္မာသင်္ကပ္ပအမှန်သိနေတာကသမ္မာဒိဋ္ဌိလို့ဆိုမဂ်ခင်၅ပါးရှိတယ်အဲ့ဒီမဂ်ခင်၅ပါးနဲ့အလုံးလုံးပြီးတော့ဝိနည်းလောကေအဘိဇ္ဇာဒေါမနတံနဲ့အဲ့ဒီရှုမှတ်နေတဲ့အာယုံပေါ်မှာတွေ့တာချင်းဆိုတဲ့လောဘမကျေနပ်ခြင်းဆိုတဲ့ဒေါမနတသို့မဟုတ်ဒေါသပြပါဒဒီအဓိကនិဝရဏတရားနှစ်ခုဖယ်ရှားပြီးတော့ကမ္မထာလုပ်ကိုအားထုတ်နေတာဟာနိဗ္ဗာန်ကိုရောက်အောင်သွားနေခြင်းပဲဖြစ်တယ်ပေါ့ဒီလိုမသွားဘဲနဲ့နေတဲ့ပုဂ္ဂိုလ်တွေဟာရပ်နေတာဖြစ်တယ်နိဗ္ဗာန်ကိုဆုတောင်းပြီးတော့နိဗ္ဗာန်ဘက်ကိုခြေလန်းတလန်းမှမလှည့်ပဲကြောပေးနေတဲ့ပုဂ္ဂိုလ်တွေကဣရမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုလို့ရလာမှာတော့မဟုတ်သေးဘူးနော်ဒါကြောင့်မလို့နိဗ္ဗာန်ကိုကြောပေးနေတာမျိုးမဟုတ်ဘဲနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရာအတွက်ဥတည်ပြီးတော့ဒီဝိပဿနာကျင့်စဉ်တစ်ခုကိုကျင့်နေတာအဲ့ဒါကိုဆိုလို့တယ်ကာယ ानु ပဒနာတတိပဋ္ဌာန်ပဲကျင့်မိမိစိတ်ရဲ့ခံစားမှုဝေဒနာကိုပဲရှုတာပဲဖြစ်ဖြစ်မိမိရဲ့စိတ်အခြေအနေတစ်ခုကိုရှုတာပဲဖြစ်ဖြစ်ကြံတဲ့တရားဓမ္မတွေကိုရှုတာပဲဖြစ်ဖြစ်ကာယ ानु ပဒနာဝေဒနာ ानु ပဒနာစိတ် ानु ပဒနာဓမ္မ ानु ပဒနာဆိုတဲ့တတိရဲ့အာယုံပေါ်မှာမဂ်ခင်၅မျိုးနဲ့အလုံးလုံးနေခြင်းဟာဝိပဿနာကျင့်စဉ်ကိုကျင့်နေခြင်းပဲဖြစ်တယ်ဒါကိုဆိုလိုတယ်ဒီကျင့်နေခြင်းဒီပင်နိဝရဏတရား၅ပါးတို့ကိုဖယ်ရှားနေခြင်းပဲဖြစ်တယ်အေးနိဝရဏတရားကို၅ပါးကိုဖယ်ရှားပြီးတတိပဋ္ဌာန်အာယုံ၄မျိုးပေါ်မှာစိတ်ကိုစိုက်ထားဝိဇ္ဇင်9ပါးကိုပွားလို့ဆိုတယ်ဒီကျင့်စဉ်ဟာတခုတည်းသောနိဗ္ဗာန်တရားကြီးကိုဖွင့်ပေးတဲ့ကျင့်စဉ်ပဲဖြစ်တယ်အရတ္တဖလပရိယောဒနာဘဂဝတောသာသနာလို့ဆိုတဲ့အတိုင်းမြတ်စွာဘုရားရဲ့အဆုံးအမသာသနာတော်ကြီးလမ်းဆုံးပန်းတိုင်ဖြစ်တဲ့အရတ္တဖို့ကိုဆက်ရောက်စေတဲ့အကျင့်ပဲဖြစ်တယ်လို့ဒီလိုထို့သုတ်တံမှာဟောတာရှိတယ်အဲ့တော့ဒီလမ်းကလွဲလို့သွားစရာမရှိဘူးဘယ်ကမ္မထာရိပ်တာပဲဖြစ်ဖြစ်ဘယ်တရားပဲအထုတ်ဘယ်နည်းနဲ့ပဲသွားနိဝရဏတရားပယ်ဖို့လိုတယ်တတိပဋ္ဌာန်အာယုံ၄မျိုးမှာစိတ်ဆိုင်ဖို့လိုတယ်ဘုဇင်9ပါးတိုးပွားလာအောင်ကြိုးစားဖို့ပဲလိုတယ်ဒါလမ်းမှန်ပဲသူအမှန်နဲ့ငါအမှန်နဲ့ညင်းစရာမလိုဘူးမြတ်စွာဘုရားဟောထားတဲ့တရားတွေရှိတယ်ကိုရှုမှတ်နေတဲ့တရားဟာဒီထဲကလားဆိုတာပဲစစ်ဆေးဖို့လိုတယ်ပေါ့နော်ဒါကြောင့်မို့အကျဉ်းဆုံးဝိပဿနာတရားကိုမြတ်စွာဘုရားကသာရိပုတ္တသုတ်မှာဟောကြားထားတာရှိတယ်အဲ့ဒီသာရိပုတ္တသုတ်မှာမြတ်စွာဘုရားဟောကြားတာဟာတာမန်ပုဂ္ဂိုလ်ဟောတာမဟုတ်ဘဲနဲ့မြတ်စွာဘုရားလောက်နီးပညာကြီးတဲ့ရှင်သာရိပုတ္တရာမထေရမြတ်ကိုဓမ္မအမွေပေးတဲ့အနေနဲ့ဟောပြောတဲ့သုတ်တံတစ်ခုပဲဝိပဿနာကျင့်ကိုအကျဉ်းဆုံးလေးနဲ့မြတ်စွာဘုရားဟောပြောခဲ့တယ်ရှင်သာရိပုတ္တရာမထေရမြတ်ဟာတဏှိသောအခါမှာမြတ်စွာဘုရားထံချင်းကပ်တယ်ချင်းကပ်ပြီးတော့တယုတတိမြတ်စွာဘုရားကိုရှ िख ိုးဝါချပြီးအနိနာမှာထိုင်းနေတဲ့အချိန်မြတ်စွာဘုရားကဘာစကားစလိုက်တယ်လဲလို့ဆိုရင်ရှင်သာရိပုတ္တရာကိုပြောလိုက်တဲ့စကားတံခိတ်တေနပိအဟံသာရိပုတ္တဓမ္မံဒေတေယံသာရိပုတ္တရာတဲ့
ha Tiago, a chinle hore. Wait a renabi damandi there. Tiago, a jet the winle home. Thank you about wait hurry, thank you, wait hurry, nabi damandi there. Tiago, a chinyo, a jayo, namuso bombidole, hore. Sulura, yes of ya, Sindari Buddha was a gavio. Nadia hore, Chinyan lily hore. A jet the wind chap and vidole hore, Majemaje, Jayo, Jayo, Namuso. Jobian bidole hore. Dilutia hodole. Inya da rosa dolaba. Na hore diago. Na le buguriado. Shakere. Okay. They are where they are now, Surenia. They are Nidara Nini Chai Chai. Chichi Nanaji, Dila de Bukwa, non nedo. Rajamulu, they are where ma. She's Yamaba and they are child of court. No? They are child. She's a Pama, they are not an Eluria. Ya you. Tiawe le jilemi ya ulu piore duri le jabu no. Kanija tiawe kaung lai tha bao lo dong yi ya lo de dukha we no. Yi ya de si twa taya na. Taya na de so di ma ati nyan ya bu na la phit de. Mimi ye tamo shi de achainတွေကိုtamo shi shiသုံးချဖို့တရားဆိုဒီမှာမသိသေးတာတွေသိဖို့အတွက်နာယူချတာဘုရားဟောတဲ့တရားကိုအလေးနဲ့စဉ်းစားပြီးနာဖို့လိုအပ်တာပေါ့ဒါမို့မြတ်စွာဘုရားကသူတရားဟောတိုင်းယဟန်တွေကိုတတိပေးတယ်တာရုကံသူနောထမနတိကရောထအေးတာရုကံသူနောထနားထောင်ညာကောင်းကောင်းနားထောင်ညာတာရုကံမနတိကရောထစိတ်ဆိုင်ပြီးတော့ထားကြတရားရဲ့တဘာဝကိုသိရှိအောင်နားလဲဆွင့်ထားစိတ်ကလည်းပဲတခြားမရောက်စေနဲ့လို့ဒီလိုဆိုလို့ကြားအောင်လဲနားဆွင့်စိတ်ကလည်းတရားတွေကိုရောက်နေအောင်ကြိုးစားလို့ဒီလိုတတိပေးပြီးမှဟောလို့ရှိတယ်ခုရှင်သာရိပုတ္တရာကိုစကားစပြီးဟောလိုက်တာသာရိပုတ္တရာငါတရားဟောတဲ့အခါအကျဉ်းလဲဟောတယ်အကျယ်လဲဟောတယ်အကျဉ်းကျယ်နှမျိုးလုံးလဲဟောတယ်ဒါပေမဲ့နားလည်တဲ့ပုဂ္ဂိုလ်ဟာရခဲ့တယ်ဒါမြတ်စွာဘုရားသူဟောတဲ့တရားပွဲတွေမှာကြည့်လိုက်မယ်ဆိုဘုရားတရားတော်ကိုနားလည်သွားတဲ့ပုဂ္ဂိုလ်ဟာအများကြီးမရှိဘူးဆိုတာလွန်ထင်ရှားတယ်ပေါ့ဟုတ်ပြီတပည့်စัจ जा တရားဟောတဲ့အခါကြည့်လူသားတွေကရှင်ကွဋ္ဌိညဝပ္ပဗဒိယမဟာနံအတ္တစီဆိုပစ္စဝဂိ5ပါးတရားနာကြတယ်နတ်တွေပြမာတွေကတော့မရေတွက်နိုင်အောင်လာကြတယ်လူသားတွေကတော့9ယောက်တည်းပဲတပည့်စัจ जा တရားရှင်းလင်းပြီးဟောကြားလို့သဘောပေါက်နားလည်သွားတာရှင်ကွဋ္ဌိညတစ်ပါးပဲနားလည်တယ်လူသားတွေတဲကရှင်ကွဋ္ဌိညတစ်ပါးပဲနားလည်တယ်ဒါကြောင့်မို့မြတ်စွာဘုရားကအညတိဝတ္တဘောကွဋ္ဌိညောအညတိဝတ္တဘောကွဋ္ဌိဟေးယဟန်တို့ကွဋ္ဌိညတော့သဘောပေါက်သွားပြီငါဟောတာနားလည်သွားပြီဆိုရှင်ကွဋ္ဌိညတစ်ပါးပဲနားလည်ကြံတဲ့ပစ္စဝဂိ4ပါးနားမလည်သေးဘူးဗြဟ္မာတွေကတော့18ကလေးသဘောပေါက်နားလည်သွားကြတယ်နတ်တွေကအသင်္ချေနားလည်သွားကြတယ်သို့တော့လူသားတွေကတဦးသာလင်းဒီတရားကိုနားလည်တယ်ဆိုတော့လူတွေရဲ့အရေးအတွက်နဲ့လူသားတွေကကြည့်မယ်ဆိုရင်မြတ်စွာဘုရားကရှင်သာရိပုတ္တရာကိုဟောတဲ့ထဲအညတာရောစဒုံလပါငါဟောတဲ့တရားကိုသဘောပေါက်တဲ့ပုဂ္ဂိုလ်ကြတော့အင်တမရှားတယ်ရခဲတယ်တရားကိုနားလည်တဲ့ပုဂ္ဂိုလ်ရှားတယ်မြတ်စွာဘုရားဒီလိုဆိုအဲ့လိုစကားဆလိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာအထက်ကရာဆရာကြီးကတော့ဒီနေရာရှင်းပြတယ်နားလည်တဲ့လူရှားတယ်လို့ဆိုတော့ရှင်သာရိပုတ္တရာမြတ်စွာဘုရားကိုဘာလျှောက်လိုက်ဧတတ္တဘဂဝါကာလောဧတတ္တဘဂဝါကာလောမြတ်စွာဘုရားတဲ့ဟောဖို့အချိန်တန်ပါတယ်နားလည်တဲ့ပုဂ္ဂိုလ်တွေရှိပါလိမ့်မယ်ဆိုပြီးတော့ဟောပါဗျာအကျဉ်းအပြင်ဟောပါဗျာအကျယ်အပြင်လည်းဟောပါဗျာအကျဉ်းကျယ်နှမျိုးအလုံးအပြင်လည်းဟောပါဗျာဘ
ဝိတ္တန္တိဓမ္မတအညာတာရောတရားကိုနားလေသဘောပေါက်တဲ့ပုဂ္ဂိုလ်တွေရှိပါပါဟောပါဘုရားလို့ရှင်သာရိပုတ္တရာမြတ်စွာဘုရားကိုဟောအောင်တိုက်တွန်းလိုက်တာအဲ့ဒီအချိန်မှာမြတ်စွာဘုရားကဝိပဿနာတရားဟောတာတကယ်ချင်းချင်းလေးဟောတာချင်းချင်းလေးဟောလိုက်ရင်ဘာလို့ရမလဲဆိုတာဘုန်းကြီးတို့တရားနာပရိသတ်သဘောပေါက်သွားနိုင်တယ်ပေါ့ဝိပဿနာကျင့်စဉ်ကအကျယ်ကြီးဆိုတဲ့အခါတို့ဘယ်လိုကျင့်ရမလဲလို့သဘောပေါက်ချင်မှပေါက်မယ်အကျဉ်းလေးဒီသုဒ္ဓမှာဟောထားတယ်အကျဉ်းဆုံးဝိပဿနာတရားလေးဘယ်လိုဟောတော့ဆိုတတ္တမတိဟသာရိပုတ္တဧဝံသိက္ခိတဗံကောင်းပြီဝိပဿနာတရားကျင့်တယ်ဆိုတာဒီလိုကျင့်ရမယ်မြတ်စွာဘုရားနိဗ္ဗာန်ကိုလိုချင်တယ်အရတ္တဖို့ကိုရချင်တယ်အမြင့်ဆုံးအကျိုးတရားကိုရချင်တယ်ဆိုရင်ဒီလိုကျင့်တယ်ဆိုပြီးတော့ကျင့်ပုံကျင့်နည်းလေးကိုမြတ်စွာဘုရားသုံးခုနဲ့ယဟန္တာဖြစ်သည့်ထိအောင်ဟောဝိပဿနာကျင့်တာက2မျိုးရသွားတဲ့အကျိုးက1မျိုးအဲ့ဒီမှာကျင့်ပုံကျင့်နည်းဝိပဿနာရဲ့အာယုံ2မျိုးကိုထုတ်ပြပြီးတော့ဟောတယ်မြတ်စွာဘုရားဟောတဲ့စကားအချင်းလေးကိုအရင်မှတ်ရအောင်ပြီးတော့မှရှင်းပြမြတ်စွာဘုရားကဘယ်လိုဟောလိုက်တုံးဆိုဣမတ္တမိစသဝိညာဏကေကာယေအဟင်္ကာရမမင်္ကာရမာနာနုတ္တယနဘဝိတန္တိသဝိညာဏကဆိုတဲ့အသိစိတ်ရှိတဲ့ဟောဒီကာယအဲ့ဒီကာယမှာအဟံကာရငါလို့လူတွေကထင်မှတ်စေတဲ့ဒိဋ္ဌိမမင်္ကာရငါဟာလို့ထင်မှတ်စေတတ်တဲ့တဏှာကိုယ်ထင်ကြီးတဲ့မာနဆိုတဲ့လူတွေရဲ့စိတ်စဉ်ထဲမှာဆွဲလန်းပြီးဆွဲကပ်ပြီးတော့ပါလာတဲ့မာနအဲ့ဒါတွေမရှိစေရဘူးအဲ့ဒါတွေကြွားအောင်လုပ်ရမယ်ဒါနံပါတ်1ကိုယ့်ရဲ့ကိုယ်ကာယမှာတဏှာဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဒီတရားတွေမကတ်စေရဘူးဒီတရားတွေကိုဖယ်ရှားရမယ်ဒါကစကားတစ်ခုနောက်ဒုတိယစကားတစ်ခုကပါတော့ဆိုရင်ဘိက္ခာသသဗ္ဗနိမိတ်တေတုအဟင်္ကာရမမင်္ကာရမာနာနုတ္တယနဘဝိတန္တိအပြင်ကအာယုံမှန်သမျှအပေါ်မှာလည်းပဲငါဆိုတဲ့ဒိဋ္ဌိငါဟာဆိုတဲ့တဏှာမာနဆိုတဲ့အနုတ္တယတွေမဖြစ်အောင်လုပ်ရမယ်ဒါကစကားတစ်ခုဒါဝိပဿနာကျင့်စဉ်ကိုအကျဉ်းလေးဘာကိုမှတ်ရမလဲဆိုတာကိုအကျဉ်းလေးပြလိုက်အဲ့လိုအကျဉ်းလေးပြပြီးတဲ့အခါမှာအရတ္တဖို့ဆိုတဲ့အမြင့်ဆုံးအကျိုးရရှိလာပုံကိုပြောတဲ့အခါမှာတမာတိအနေနဲ့လည်းပဲကိလေသာတွေကလုံးဝလွတ်သွားတဲ့စေတောဝိမု ക്തി လို့ခေါ်တဲ့အရတ္တဖို့တမာတိပညာအနေနဲ့လည်းကိလေသာတွေကအာလုံးလွတ်သွားတဲ့ပညာဝိမု ക്തി လို့ဆိုတဲ့နော်စေတောဝိမု ക്തി တမာတိနဲ့ပညာဝိမု ക്തി ဆိုတဲ့ရတ္တဖို့ပညာအဲ့ဓာတွေနဲ့စေတောဝိမု ക്തി နဲ့ပညာဝိမု ക്തി လို့ဆိုခေါ်တဲ့တမာတိစိတ်ဤကိလေသာမှလွတ်မြောက်မှုအတိပညာဤကိလေသာမှလွတ်မြောက်မှုလို့ဆိုတဲ့အရတ္တဖို့ကိုမျက်မှောက်ပြုပြီးတော့နေနိုင်တဲ့အဆင့်ဖြစ်တဲ့အဲ့ဒါလို့နေနိုင်ပြီဆိုလို့ရှိရင်အဲ့ဒါလို့နေလိုက်ပြီဆိုရင်စိတ်ကလည်းကိလေသာတွေကလွတ်သွားတယ်ပညာလည်းကိလေသာတွေကလွတ်သွားပြီဆိုရင်အဟံကာရဆိုတဲ့ဒိဋ္ဌိမမံကာရဆိုတဲ့တဏှာမာနဆိုတဲ့အနုတ္တယတွေဟာဘယ်တော့မှမဖြစ်တော့ဘူးလို့အမြင့်ဆုံးအကျိုးတစ်ခုကိုဖော်ပြတယ်အဲ့တော့အကျဉ်းဆုံးဝိပဿနာကောင်းပြီဒီစကားထဲမှာဝိပဿနာတရားကိုအားထုတ်တော့မယ်ဆိုလို့ရှိရင်ဝိပဿနာရဲ့အာယုံကဘာလဲဘာကိုရှုမှတ်ရမှာလဲဆိုတာကိုမြတ်စွာဘုရားရှင်းပြတယ်မြန်မာလူမျိုးတွေပြောကြတယ်မို့လားတရားရှာကိုမှတွေ့မြတ်စွာဘုရားဟောတာလေဣမတ္တမိစသဝိညာဏကေကာယေကိုယ်ခန္ဓာကိုယ်ခန္ဓာဆိုတာတရားအထုတ်တဲ့ပုဂ္ဂိုလ်ယောဂီတွေအတိအသီးရဲ့ခန္ဓာ
ခန္ဓာလို့ဆိုလိုက်တဲ့ဖြင့်ကိုယ်ခန္ဓာလို့ဆိုလိုက်တဲ့ဖြင့်ဘာကိုဆိုလိုတာလဲဆိုဥပါဒณะခန္ဓာ၅ပါးပဲရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ဒီခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးအပေါ်မှာမမံကာရငါလို့ထင်မှတ်စေတာဘယ်သူကြောင့်လဲအဟံကာရငါလို့ထင်မှတ်စေတာဘယ်သူကြောင့်လဲမမံကာရငါဟာလို့ထင်မှတ်နေတာဘယ်သူကြောင့်လဲငါလုံနိုင်တယ်စွမ်းနိုင်တယ်လို့ဆိုတဲ့ထင်မှတ်မှုကဘယ်သူကြောင့်လဲအဲ့ဒီမိမိရဲ့ကိုယ်ကာယဆိုတဲ့ခန္ဓာပေါ်မှာမှားယွင်းနေတဲ့အမြင်၃မျိုးကိုဖယ်ရှားပြစ်နိုင်အောင်ကြိုးစားပါလို့ဒီလိုဆိုလို့ကဲဘုန်းကြီးတို့တွေစဉ်းစားကြည့်ပေါ့လူတွေမှာအကြမ်းမြင်အဖြစ်ပြောမယ်ဆိုရင်ရုပ်ဆိုတာမျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်လျှာရှိတယ်ကိုယ်ရှိတယ်ကိုယ်ကာယရှိတယ်အဲ့ဒါတွေဟာဘုန်းကြီးတို့တွေရဲ့တဏ္ဍာမှာထင်ရှားတဲ့ရုပ်တွေပဲအဲ့ဒီထင်ရှားတဲ့ရုပ်တွေပေါ်မှာအမိပြုပြီးတော့အသိစိတ်ဆိုတာရှိတယ်ခံစားချက်တွေရှိတယ်ကြံတွေးမှုတွေရှိတယ်အဲ့ဒါတွေကနန္တရားမှတ်သားမှုတွေရှိတယ်အဲ့ဒါတွေကနန္တရားခန္ဓာကိုယ်မှာရှိနေတယ်ရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဥပါဒံဆွဲလန်းရာဖြစ်တဲ့ခန္ဓာတွေလူအသီးသီးမှာတရားရှုပြီးဝိပဿနာရှုပြီးဆိုလို့ရှိရင်ဘယ်ကိုရှုရမှာလဲလို့ဆိုရင်ကိုယ်တဏ္ဍာမှာရှိတဲ့ရုပ်ကိုပဲဖြစ်စေခံစားတဲ့ခံစားမှုကိုပဲဖြစ်စေအာယုံပေါ်မှာသိမှတ်မှုဆိုတဲ့တင်ညာကိုပဲဖြစ်စေစိတ်ဆော်မှုသို့မဟုတ်လိုချင်မှုတွေ့တာမှုမုန်းတိမှုစတဲ့စေတသိက်အခြေအနေတွေလို့ခေါ်တဲ့သင်္ခါရတွေကိုပဲဖြစ်စေဝိညာဏလို့ခေါ်တဲ့အသိစိတ်ကိုပဲဖြစ်စေပြီးတဲ့တတိပဌာန်တရားနဲ့ပြောမယ်ဆိုရင်ကာယဝေဒနာစိတ်ဓမ္မလို့ခေါ်တယ်ဒီ၄မျိုးအသီးသီးသောယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တဲ့ခန္ဓာဒီပေါ်မှာလူတွေဟာငါလို့ပြောနေတာဘယ်သူကိုပြောလဲငါဟာလို့ပြောတာဘယ်သူကိုပြောနေတာလဲငါလုံနိုင်တယ်ငါစွမ်းနိုင်တယ်လို့ဆိုတဲ့အရည်ချင်းပေါ်မှာတွေ့တာပြီးတော့ထင်မှတ်နေတာဘယ်သူကြောင့်ထွယ်မှတ်နေတာလဲဆိုတော့နတ္တလက္ခဏာ၃ပါးရှိတဲ့အတိုင်းပဲငါလို့ထင်မှတ်နေတာဟာဧသောမေအတ္တာလို့ဆိုတဲ့အတိုင်းဒိဋ္ဌိရဲ့အတွေးမျှတာဖြစ်တယ်ပေါ့ဒိဋ္ဌိရဲ့အတွေးကြည့်လို့ရှိရင်အဟံကာရငါလို့ယူဆနေတာဟာဒိဋ္ဌိရဲ့အတွေးပဲဖြစ်တယ်မမံကာရငါဟာလို့ယူဆနေတာဟာတဏှာရဲ့အတွေးမျှတာဖြစ်တယ်တကယ်တော့သူ့အကြောင်းနဲ့သူ့ဟာသူတိုက်ဆိုင်ပြီးတော့ဖြစ်ပေါ်နေတဲ့သဘာဝမျှတာဖြစ်တယ်စဉ်းစားကြည့်လေမျက်လုံးလေးဟာငါလားသို့မဟုတ်ငါဟာလားလို့စဉ်းစားကြည့်လိုက်လို့ရှိရင်ဒီမျက်လုံးလေးဟာလူတိုင်းကတော့ထင်နေတာပဲငါလို့လည်းထင်တယ်ငါဟာလို့လည်းထင်တယ်သို့တော့ကိုယ့်ကိုပြန်စဉ်းစားကြည့်ဒီမျက်လုံးလေးဟာကံတရားကိုအကြောင်းပြုပြီးတော့ဟောဒီမျက်စိအကြည်ကလေးသက္ကုပ္ပတာရယုတ်လေးကိုရထားတာဖြစ်တယ်သို့တော့ကိုယ်ပိုင်လားမပိုင်လားစဉ်းစားကြည့်တဖြည်းဖြည်းအသက်အရွယ်ရလို့မှုံးလာတာကိုယ်ပိုင်လို့မှုံးတာလားမပိုင်လို့မှုံးတာလားဆိုရင်မပိုင်လို့မှုံးတာပဲနော်ကိုယ်ပိုင်တဲ့အရာမဟုတ်ဘူးဆိုတာမတ္တမထင်ရှားတယ်ဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်ပေါ်နေတာမျှတာဖြစ်တယ်ငါလားဆိုငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးဆိုတာဝိပဿနာဉာဏ်နဲ့သေချာဆင်ခြင်သုံးသပ်ကြည့်နိုင်တဲ့အခါမှာအဖြေထုတ်လို့ရတယ်ယုတ်တရားမျှတာဖြစ်တယ်ငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးငါလုံနိုင်တယ်ဆိုတဲ့မာနဟာလည်းမျက်လုံးကိုအကြောင်းပြုပြီးတော့လူတွေမှာမာနတက်လာတယ်ထို့တူပဲနားကိုအကြောင်းပြုပြီးတော့ငါလို့ထင်မှတ်လာတယ်ငါဟာလို့ထင်မှတ်လာတယ်မာနတွေတက်လာတယ်နှာခေါင်းကိုအကြောင်းပြုပြီးတော့ငါလို့ထင်မှတ်လာတယ်ငါဟာလို့ထင်မှတ်လာတယ်မာနတွေတက်လာတယ်လျှာကိုအကြောင်းပြုတော့ဒီတိုင်းပဲ
ကိုယ်ကာယကိုအကြောင်းပြုလဲဒီတိုင်းပဲခန္ဓာ၅ပါးကိုအကြောင်းပြုပြီးတော့လူတွေဟာခေါင်းမော့ရင်ကော့ပြီးတော့နေကြတာဖြစ်တယ်ပေါ့အဲ့ဒီလိုခေါင်းမော့ရင်ကော့နေရင်ကနေတဖြည်းဖြည်းအိုမင်းပြီးနောက်ဆုံးမှသေခွဲဝင်သွားကြတာပဲမဟုတ်လားကိုယ်ဘာတတ်နိုင်လဲဆိုဘာမတတ်နိုင်မပြည့်အောင်ကိုတတ်နိုင်သလားဆိုတခုမှမတတ်နိုင်ဘူးအချိန်တန်လို့ရှင်အားလုံးပျက်စီးခြင်းနဲ့ကြုံတွေ့သွားတာတွေကြည့်ဘလောက်ပဲအာနာရှိဘလောက်ပဲယာရုကြီးဘလောက်ပဲပတ်စံချမ်းသာအချိန်တန်ပြီဆိုလို့ရှိရင်သွားတော့တာမရအဲ့ဒီအချိန်တန်သူ့အတူဖြစ်လာပြီးတော့ဖြစ်လာတော့ကလည်းကိုယ်ကဖြစ်ခိုင်းတာမဟုတ်ဘူးအိုမင်းရင်ရောလာတဲ့အခါမှာလည်းကိုယ်ကအိုမင်းခိုင်းတာမဟုတ်ဘူးတေဆုံးပြပြုံးသွားတဲ့အခါမှာလည်းပဲကိုယ်ကလှုပ်ခိုင်းတာမဟုတ်ဘူးတဲ့အလုံးသူ့တဘာဝအတိုင်းဖြစ်ပြီးတော့ရင်ရောအိုမင်းပျက်စီးခြင်းနဲ့ကြုံတွေ့သွားတာသာဖြစ်တယ်ကိုယ်မှာဒီထဲမှာဘာအစွမ်းတတ္တိရှိတော့ဆိုဘာအစွမ်းတတ္တိမှမရှိဘူးတဲ့ဒါကြောင့်မို့ဝိပဿနာတရားကျင့်ကြံကြိုးကိုအားထုတ်မယ်ဆိုရင်ကိုယ်တဏ္ဍာမှာရှိနေတဲ့ယုတ်တရားပေါ်မှာဒီအမြင်လေးတွေမြင်အောင်ကြိုးစားမယ်အနတ္တလက္ခဏာသုံးပါးမြတ်စွာဘုရားကယဟန္တာဖြစ်ဖို့အတွက်ရှင်ကိုနေကြစားတဲ့ပြစ္ဆဝဂီတွေကိုဟောတဲ့အခါမှာနေတမ္မမမေသောဟမတမိနမေသောအတ္တလို့ဝိပဿနာရှုဖို့အတွက်ဘယ်လိုရှုရမှာလဲဆိုရင်ကြည့်ဒီမျက်စိဆိုတဲ့ယုတ်တရားလေးဟာနေတမ္မမငါဟာမဟုတ်ဘူးနမေသောအတ္တငါရဲ့အတ္တလည်းမဟုတ်ဘူးနေသောဟမတမိငါစွမ်းနိုင်တဲ့အရာလည်းမဟုတ်ဘူးလို့ဟောတဏမာနဒိဋ္ဌိကိုဖယ်ရှားပြီးတော့ယထာဘူတံသမပညာယဓထဗံမှန်ကန်သောဝိပဿနာဉာဏ်ပညာဖြင့်ရှုမြင်နိုင်အောင်ကြိုးစားပါအဲ့ဒါလို့မြင်မှဝိပဿနာမြင်လာမှဘာကိုဖယ်ရှားနိုင်တော့ဆိုလို့ရှိရင်တွေ့တာမှုကိုဖယ်ရှားနိုင်တယ်မှားယွင်းနေတဲ့အမြင်ကိုဖယ်ရှားနိုင်တယ်တွေ့တာနေတဲ့တဏှာကိုဖယ်ရှားနိုင်တယ်အထင်ရောက်နေတဲ့မာနကိုလည်းဖယ်ရှားနိုင်တယ်အဲ့ဒီတဏှာမာနဒိဋ္ဌိကိုဖယ်ရှားနိုင်မှသာလေနိဗ္ဗာန်ဆိုတာမျက်မှောက်ပြုနိုင်မှာဖြစ်တယ်အမြင့်ဆုံးအရဟတဖို့ထိအောင်ဆက်ရောက်နိုင်မှာဖြစ်တယ်ဒါကြောင့်မို့ရှင်သာရိပုတ္တရာကိုဟောတဲ့ဒီဝိပဿနာဟာအကျဉ်းဆုံးဟောလိုက်တာပဲဖြစ်တယ်ပေါ့ဝိပဿနာတရားရှုရမှာဘယ်မှာရှုရမလဲဆိုရင်ဣမတမိသသဝိညာဏကေကာယေအဲ့ဒီကိုယ်ခန္ဓာမှာရှုပါလို့ဒီလိုဆိုလို့တယ်ပေါ့ကိုယ်ခန္ဓာကိုရှုတဲ့အခါမှာဘယ်လိုရှုရမှာလဲလို့အသိဉာဏ်အနေနဲ့ဘယ်လိုမြင်လာရမှာလဲလို့ဆိုရင်ယုတ်တရားကိုယုတ်တရားလို့မြင်ပြီးငါဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူးဒီပေါ်မှာဆွဲလန်းပြီးတော့မာနတက်เสียလည်းတခုမှမရှိဘူးလို့ဆိုတဲ့အထင်ရောက်နေတဲ့တဏှာတို့မာနတို့ဒိဋ္ဌိတို့ဖယ်ရှားနိုင်အောင်ရှုရမယ်ဒါတွေမဖြစ်အောင်ရှုနိုင်ရမယ်လို့ဒီလိုဆိုတာပေါ့နော်ဒါဖြင့်ဒီရုပ်ခန္ဓာနာမ်ခန္ဓာတွေပေါ်မှာအခုလိုယုံနာနှစ်ခုပေါ်မှာဝိပဿနာရှုယုံနဲ့ပြီးပြီလားလို့ဆိုတော့ဘယ်ပေါ်မှာလူတွေရဲ့တွေ့တာမှုတွေအထင်ရောက်မှုတွေကရှိတတ်တုံးဆိုရင်မျက်စိကမြင်ရတဲ့အဆင်းအာယုံပေါ်မှာနားကကြားရတဲ့အသံအာယုံပေါ်မှာနှာခေါင်းကနမ်းရှူရတဲ့အနံ့အာယုံပေါ်မှာလျှာနဲ့လဲရတဲ့အရသာဆိုတဲ့အာယုံပေါ်မှာခန္ဓာကိုယ်နဲ့ထိတွေ့လျရတဲ့အထိတွေ့ဆိုတဲ့အာယုံပေါ်မှာစိတ်ကူးကြံစီလို့ရတဲ့အာယုန်တွေပေါ်မှာဆိုတဲ့ဒီပေါ်မှာသွားပြီးတော့ငါဆိုတဲ့အတွေ့တွေးပြန်တယ်ငါဟာဆိုတဲ့အတွေ့ကိုတွေးပြီးတော့မာနတွေဖြစ်လာပြန်တယ်လောကလူတွေဟာအတွင်းမှာလဲမာနတွေဖြစ်တယ်အပြင်အာယုန်တွေပေါ်မှာလဲမာနတွေဖြစ်တယ်ဒါကြောင့်မို့အပြင်အာယုန်ကိုလည်းပဲရှုရမယ်လို့ဆိုလိုတယ်နော်အပြင်အာယုန်ပေါ်မှာဗဟိတ္တာသတ္ဗနိမိတ်တေတုမိမိရဲ့အပြင်မှာရှိတဲ့မျက်စိမှာထင်ဟလာတဲ့အဆင်းအာယုံနားထဲကကြားလာရတဲ့အသံအာယုံနှာခေါင်းနဲ့နမ်းရှူရတဲ့အနံ့အာယုံလျှာပေါ်မှာသိလျရတဲ့အရသာအာယုံခန္ဓာကိုယ်နဲ့ထိတွေ့ရတဲ့အထိတွေ့အာယုံ
စိတ်ကူးကြံစီရတဲ့စိတ်ကူးထဲမှာပေါ်လာတဲ့အာယုံဆိုတဲ့ဒီအာယုံတွေပေါ်မှာကိုလည်းပဲငါဆိုတာငါဆိုတဲ့အရာမရှိဘူးကာဟာဆိုတာမရှိဘူးမာမာနတက်เสียတခုမှမရှိဘူးဆိုတဲ့ဟောဒီဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဆိုတဲ့ဒီတဘာဝတရားတွေမဖြစ်အောင်မှန်ကန်တဲ့အမြင်နဲ့ရှုမှတ်နေဖို့လိုအပ်တယ်ဟောဒါဝိပဿနာရှုနည်းကိုအကျဉ်းလေးခေါ်တာမြတ်စွာဘုရားနော်အဲ့တော့ဝိပဿနာတရားအထုတ်ချင်ပါတယ်တပည့်တို့ဘာရှုရမှာတော့ဆိုရင်ဒီလေအတွင်းနဲ့အပြင်နှစ်ခုရှုခိုင်းအတွင်းကကိုယ်တဏ္ဍမှာရှိတဲ့ရုပ်တရားနံတရားဒီနှစ်ခုတစ်ခုရှုအပြင်ကျတော့ဒီအတွင်းအာယုန်နေနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့အာယုန်၅ပါးအာယုန်6ပါးအဲ့ဒီအာယုန်6ပါးတွေပေါ်မှာလည်းပဲအတွေ့အတာကင်းပြတ်သွားအောင်ရှုရမယ်လို့မြတ်စွာဘုရားဒီလိုဟောတယ်ဒါအကျဉ်းဆုံးဝိပဿနာပဲနော်ရှုပြီးဆိုတဲ့အခါဘာနဲ့ရှုရမှာတော့ဆိုတတိပဒံတရားတော်မှာလာတဲ့အတိုင်းမဂ္ဂင်၈ပါးမှာလာတဲ့အတိုင်းဒီလိုရှုနိုင်အောင်ကြိုးစားတာသမ္မာဝါယာမဒီအာယုံပေါ်မှာစိတ်ဆိုင်ထားတာသမ္မာတတိစိတ်ကလေးတီးနေအောင်လှုပ်ထားတာသမ္မာသမာဓိမှန်ကန်တဲ့အတွေးတွေတွေးပြီးတာသမ္မာသင်္ကပ္ပနဲ့အမှန်မြင်လိုက်တာကသမ္မာဒိဋ္ဌိဆိုတဲ့ဒီတရား၅မျိုးနဲ့အလုတ်လုတ်ပြီးဆိုလို့ရှိရင်ထင်းနေတဲ့ငါလို့ထင်းနေတဲ့ဒိဋ္ဌိကိုလည်းဖယ်ရှားလိုက်နိုင်တယ်ငါဟာလို့ခန္ဓာ၅ပါးအာယုန်တွေပေါ်မှာချင်းကပ်တတ်တဲ့မာနကိုလည်းတဏှာကိုလည်းဖယ်ရှားလိုက်နိုင်တယ်အထင်ရောက်နေတဲ့မာနတရားကိုလည်းဖယ်ရှားလိုက်နိုင်တယ်ကိလေသာတွေကဒိဋ္ဌိရဲ့တဏှာရဲ့မာနရဲ့ဆိုတဲ့ဒီတရား၃မျိုးကိုဖယ်ရှားဖို့ကြိုးစားတာပဲဖြစ်တယ်ပေါ့အဲ့ဒီလိုဖယ်ရှားဖို့ကြိုးစားတာဟာဝိပဿနာအကျင့်ကိုကျင့်နေခြင်းပဲလို့ဒီလိုဆိုတယ်နော်ဝိပဿနာအကျင့်ကိုကျင့်နေခြင်းပဲမဟာသတိပဋ္ဌာန်သုတ်မှာဝိနည်းလောကေအဘိဇာဒေါမနတံအဘိဇာဆိုတာလောဘကိုပြောတာဒေါမနတဆိုတာဗျာပါဒဒေါမနတဝေဒနာဝေဒနာကိုတိုက်ရိုက်ပြောပြီးတော့ဗျာပါဒဆိုတဲ့ဒေါသကိုပြောတာဆိုလိုတာကနိဗ္ဗာန်တရားတွေကိုဖယ်ရှားပါလို့ဒီလိုဆိုလိုတယ်အဲ့တော့ဝိပဿနာကျင့်စဉ်ကိုကျင့်လို့ရှိရင်မျက်စိကိုလည်းပဲရှုရမယ်နားကိုလည်းရှုရမယ်နှာခေါင်းကိုလည်းရှုရမယ်သဘာဝတရားလေးတွေကိုပြောတာနော်အကြည်တက်ကလေးကိုရုပ်ကလေးကိုရုပ်ရဲ့သဘာဝအတိုင်းမြင်အောင်မျက်စိအကြည်နားအကြည်နှာခေါင်းအကြည်လျှာအကြည်ကိုယ်ကာယအကြည်ဆိုတာရဲ့စိတ်ရဲ့ဒီသဘာဝတရားတွေကိုယ်တဏ္ဍမှာရှိတဲ့သဘာဝတရားတွေကိုသဘာဝအတိုင်းမြင်ပြီးတော့ငါဆိုတဲ့ဒိဋ္ဌိအမြင်လည်းကင်းသွားရမယ်ငါဟာဆိုတဲ့တဏှာအစွဲလမ်းမှုလည်းကင်းသွားရမယ်အထင်ရောက်နေတဲ့မာမာနကိုလည်းဖယ်ရှားနိုင်ရမယ်အဲ့ဒီလိုနီးနဲ့အတွင်းအာယုန်တွေကိုရှုမှတ်တယ်မျက်စိနာနာလျှာကာယမနအပေါ်မှာထင်ဟပ်လာတဲ့အစင်အတန်အနံ့အရသာအထီးတွေ့ကြံစီတွေးတောစရာအာယုန်လို့ဆိုတဲ့ဒီအာယုန်တွေပေါ်မှာလည်းပဲထို့တူပဲငါဆိုတဲ့ဒိဋ္ဌိငါဟာဆိုတဲ့တဏှာထင်မှတ်နေတဲ့မာမာနတွေကင်းသွားအောင်သဘာဝတရားတွေပေါ်မှာတဏှာမလာအောင်ဒိဋ္ဌိမလာအောင်မာနမလာအောင်ရှုမှတ်ရမယ်လို့ရှင်သာရိပုတ္တရာကိုမြတ်စွာဘုရားကအကျဉ်းဆုံးဝိပဿနာရှုပုံကိုဟောကြားတာဖြစ်တယ်ပေါ့အဲ့တော့ဆိုလိုတာကမျက်စိကိုလည်းရှုရမယ်မျက်စိပေါ်မှာထင်းလာတဲ့အဆင်းအာယုံကိုလည်းဝိပဿနာရှုရမယ်ဒီလိုဆိုလိုတာမျက်စိနဲ့အဆင်းအာယုံဆုံလိုက်တဲ့အခါမှာမြင်သိစိတ်ကလေးပေါ်လာတယ်မြင်သိစိတ်ကလေးကိုလည်းရှုရမြင်သိစိတ်ဒီ၃မျိုးစုံစည်းတဲ့အခါမှာဖြစ်ပေါ်လာတဲ့ဖတ်တဆိုတာကိုလည်းရှုရမယ်ဖတ်တရှုလိုက်တဲ့အခါမှာဖတ်တပစ္စယဝေဒနာလို့ဆိုခံစားမှုလေးတွေကိုလည်းရှုရမယ်ဒီလိုဆိုလိုတယ်နော်ပရိစ္ဆေသမုပ္ပါဒ်နဲ့ပြောတဲ့အခါကျတော့ဘုန်းကြီးတို့တွေသေချာစဉ်းစားကြည့်မြတ်စွာဘုရားဒီနေရာမှာရှုခိုင်းတာနှစ်ခုတည်းပဲရှုခိုင်းတာမျက်စိနဲ့အဆင်းအာယုနားနဲ့အတန်အာယု
နှာခေါင်းနဲ့အနတ်အာယုံလျှာနဲ့အရသာအာယုံခန္ဓာကိုယ်နဲ့အထိတွေ့ဘုဒ္ဓဘာအာယုံစိတ်နဲ့ဓမ္မအာယုံလို့ဆိုတယ်ဒီအာယုံနဲ့အာယုံပြုတဲ့စိတ်အာယုံပြုတဲ့တရားအာယုံထင်ဟပ်လာတဲ့သဘာဝတရားတွေထင်ဟပ်ရာယုတ်တရားနဲ့နံတရားထိုယုတ်တရားနံတရားပေါ်မှာနံတရားပေါ်မှာယုတ်တရားပေါ်မှာထင်ဟပ်ပြီးတော့လာတဲ့အာယုံ6ပါးဒီတရားတွေကိုပဲငါဆိုတဲ့အစွဲလန်းငါဟာဆိုတဲ့အစွဲလန်းမာမာနဖြစ်เสียတွေမာမာနဆိုတဲ့တရားတွေမရှိရအောင်ရှုနေခြင်းဟာစစ်မှန်သောဝိပဿနာတရားပဲဖြစ်တယ်လို့ဆိုလို့အဲ့ဒီစစ်မှန်တဲ့ဝိပဿနာတရားကိုရှုလိုက်တဲ့အခါမှာမိမိရဲ့တမာရီစိတ်လေးဟာကိလေသာတွေကလွတ်သွားတယ်ထိုတမာရီစိတ်လေးကိလေသာကလွတ်သွားတာစေတုံးဝိမု ക്തി လို့ခေါ်တယ်နောက်တစ်ခါမိမိရဲ့ပညာစွမ်းအားနဲ့ကိလေသာတွေကိုဖယ်ရှားလိုက်နိုင်တယ်ကိလေသာတွေကလွတ်သွားတယ်တဏမာနဒိဋ္ဌိတို့ကလွတ်သွားပြီဆိုတဲ့ပညာဟာပညာဝိမု ക്തി လို့ခေါ်တယ်အဲ့ဒီစေတုံးဝိမု ക്തി ပညာဝိမု ക്തി လို့ဆိုတဲ့ဒီတမာရီစွမ်းအားတွေကိုယ်တဏ္ဍပညာစွမ်းအားတွေရှိလာလို့ရှိရင်ငါဆိုတဲ့အတွေးလည်းမရှိတော့ဘူးငါဟာဆိုတဲ့အတွေးလည်းမရှိတော့ဘူးမာမာနတွေဆိုတဲ့ထင်မှတ်မှုတွေလည်းမရှိတော့ဘူးယုတ်တရားဟာယုတ်တရားများတာဖြစ်တယ်နံတရားဟာနံတရားများတာဖြစ်တယ်လို့ဒီလိုမြင်လာလိမ့်မယ်အဲ့ဒါလိုမြင်လာခြင်းအပြင်မြတ်စွာဘုရားဒီလိုမြင်လာအောင်ကျင့်ကြံကြိုးကိုအထုတ်ပါတဲ့အဲ့ဒါလိုမြင်လာလို့ရှိရင်ဘာဖြစ်လဲဒီလိုမြင်လာပြီဆိုရင်ရရှိလာတဲ့အကျိုးကဘာလဲအမြင့်ဆုံးအကျိုးကဘာလဲလို့ဆိုတဲ့အခါကျတော့မြတ်စွာဘုရားကဟောတယ်ဣစ္ဆစီတဏ္ဏမိမိတဏ္ဍမှာလူချင်းမှုတွေတွေ့တာမှုတွေလုံးဝပြတ်တောက်သွားလိမ့်မယ်ဝိဝတ္တိတန်ရောစနံတန်ရောစဉ်ဆိုတဲ့စိတ်နဲ့အာယုံနှောင်ဖွဲ့ထားမှုတွေဟာလည်းပဲပြတ်ဆဲသွားလိမ့်မယ်နော်စိတ်နဲ့အာယုံနှောင်ဖွဲ့တဲ့နှောင်ဖွဲ့ဒီနေရာမှာတန်ရောစဉ်ဆိုတာဘာပြောတာအရကလူတွေနားလည်နေကြတာပစ္စည်းတန်ရောစဉ်သားတန်ရောစဉ်သမီးတန်ရောစဉ်ဘာတန်ရောစဉ်ညာတန်ရောစဉ်နဲ့ပြောနေတကယ်တန်ရောစဉ်ဆိုတာဒီဘဲဟာကိုဆိုလိုတာတော့ဆိုရင်မိဘတွေဆိုရင်မိဘကသားသမီးတန်ရောစဉ်ရှိတယ်ဆိုရင်မိဘရဲ့စိတ်နဲ့အာယုံပြုတဲ့စိတ်နဲ့မိဘကအာယုံပြုပြီးတွေ့တာနေတဲ့သားသမီးမိဘကလည်းတန်ရောစဉ်မဟုတ်ဘူးသားသမီးကလည်းတန်ရောစဉ်မဟုတ်ဘူးသူတို့နှစ်ဦးကြားမှာဆက်သွယ်နေတဲ့တွေ့တာမှုကလေးကိုတန်ရောစဉ်လို့ခေါ်တာနော်ပစ္စည်းကလည်းတန်ရောစဉ်မဟုတ်ဘူးလူကလည်းတန်ရောစဉ်မဟုတ်ဘူးပစ္စည်းနဲ့လူကြားမှာဆက်သွယ်နေတဲ့လူချင်းတွေ့တာမှုလေးကတန်ရောစဉ်ပဲဖြစ်တယ်တခါပစ္စည်းနဲ့လူကြားထဲမှာမုန်းတီးမှုလေးကတန်ရောစဉ်ဖြစ်တယ်ဒီလိုဆိုလိုတာဥပမာပါနဲ့တူတော့ဆိုရင်စာရွက်ကလေး2ရွက်ထပ်ထားတယ်စာရွက်ကလေး2ရွက်တူတူပူးနေတော့လည်းပဲတရက်နဲ့တရက်ဟာတွေ့ကပ်နေခြင်းမရှိဘူးအဲ့ဒီစာရွက်လေး2ရွက်ကြားထဲမှာစူပါဂလူးတို့ကော်လေးတစ်ခုထည့်လိုက်မယ်ဆိုရင်ဘာဖြစ်သွားစာရွက်2ရွက်ဟာကတ်သွားစာရွက်2ရွက်ကတ်သွားအဲ့တော့ဒီစာရွက်2ရွက်ကတ်တာဘယ်သူကြောင့်ကတ်တာလဲလို့ဆိုရင်အဲ့ဒီကော်ဈေးကြောင့်ကတ်တာကော်ဈေးဟာတန်ရောစဉ်ပဲဒီလိုဆိုလို့သားတန်ရောစဉ်သမီးတန်ရောစဉ်ဖြတ်ပြီးသားတွေသမီးတွေအိမ်ကနှင်ချရမှာမဟုတ်ဘူးသူတို့ပေါ်မှာတွေ့တာတဲ့တန်ရောစဉ်ဆိုတဲ့တဏှာကိုသာပယ်ရမှာဖြစ်တယ်ပစ္စည်းဥစ္စာတွေကိုဆွန့်လွတ်ခိုင်းတာမဟုတ်ဘူးပစ္စည်းဥစ္စာတွေပေါ်မှာတွေ့တာနေတဲ့မမောတဲ့တဏှာကိုသာဆွန့်လွတ်ခိုင်းတာဖြစ်တယ်အဲ့တော့ဆိုလိုတာကစာရွက်ကလေး2ရွက်ကြားမှာရှိတဲ့ကော်ဈေးကိုဖယ်ခိုင်းတာပဲဖြစ်တယ်တန်ရောစဉ်ဆိုတာကော်ဈေးကိုပြောတာနော်အဲ့ဒါကိုဖယ်ခိုင်းတာအဲ့ဒါကိုဖယ်ခိုင်းတာလေသဘောမပေါက်လို့ရှိရင်အေးသားတန်ရောစဉ်သမီးတန်ရောစဉ်သားတွေသမီးတွေအဝေးပို့လိုက်ပြီးတန်ရောစဉ်မရှိတော့ပစ္စည်းဥစ္စာတွေအကုန်လှူပြစ်လိုက်ပြီးတန်ရောစဉ်မရှိတော့ဘူးလို့ဒီလိုထင်ကောင်းထင်လိမ့်မယ်အဲ့ဒါလို့ဆိုလိုတာမဟုတ်ဘူးပစ္စည်းနဲ့လူကြားမှာတွေ့တာနေတာကိုပြောတာ
အတူဘလောက်ပဲနေတွေ့တာမှုမရှိဘူးဆိုရင်တန်ရောစဉ်ပြတ်တယ်လို့ခေါ်တယ်ဟောအတူတော့နေတဲ့တန်ရောစဉ်မရှိဘူးတန်ရောစဉ်ဆိုတဲ့တွေ့တာမှုမရှိရင်ဘာဖြစ်လဲစိတ်ပူတာမရှိဘူးစိတ်ပူတာမရှိရင်စိတ်ဆင်းရဲတယ်ဆိုတာလည်းမလာတော့တန်ရောစဉ်ပြတ်ပြီးတော့တူတူနေတာဟာငြိမ်းချမ်းတဲ့တူတူနေမှုပဲဖြစ်တယ်ဟောစာရွက်ကလေးထပ်ထားတယ်လို့ပဲအလဲကောင်မှာစက်ကူလေးနှစ်ချက်ထပ်ထားတယ်ကောမရှိဘူးဆိုလို့ရှိရင်တစ်ချက်နဲ့တစ်ချက်ဟာခွဲနိုင်ခွာနိုင်ရွေးရှားနိုင်တယ်အေးကောစိမ့်လေးထည့်လိုက်ပြီဆိုလို့ရှိရင်တော့ဖဲမယ်ဆိုရင်စုပ်ပြတ်သွားမှာပဲကောစိမ့်ကတ်နေတာကိုအတင်းဆွဲခွာလို့ရှိရင်စုပ်ပြတ်သွားသလိုပဲသာသမီတွေပေါ်မှာတွေ့တာမှုတွေများနေလို့ရှိရင်ကုသိုလ်တွေဘက်ကစုပ်ပြတ်ကုန်တာပဲခွဲဖို့ကြိုးစားလိုက်တာနဲ့တပြိုင်နက်ကုသိုလ်တွေစုပ်ပြတ်သွားမှာပဲဒါကြောင့်မို့တန်ရောစဉ်ဆိုဒီမှာနှစ်ဦးကြားကတွေ့တာမှုအဓိကထားပြီးတော့ပြောတာသာဖြစ်တယ်ပေါ့နှစ်ဦးကြားကတွေ့တာမှုလေးကိုဖယ်ရှားရမယ်နှစ်ဦးကြားကမုန်းတီးမှုကိုဖယ်ရှားရမယ်နှစ်ဦးကြားကဖြစ်ပေါ်နေတဲ့ဆွဲလန်းမှုတွေတွေ့တာမှုတွေအားလုံးဖယ်ရှားပြရမယ်လို့ဒီလိုဆိုလိုတာအဲ့တော့အခုလိုဝိပဿနာကျင့်စဉ်ကျင့်လိုက်တဲ့အခါမှာနော်မျက်စိနဲ့မိမိစိတ်တွေ့တာနေတာပေါ်မှာလဲတန်ရောစဉ်မရှိတော့မျက်စိကတော့ရှိနေပဲစိတ်ကလည်းရှိနေပဲမျက်စိနဲ့စိတ်ကြားမှာတွေ့တာနေတဲ့တဏှာမရှိတော့ဘူးနားနဲ့အတန်ကြားမှာတွေ့တာနေတဲ့တဏှာမရှိတော့ဘူးနှာခေါင်းနဲ့အနံ့ကြားမှာတွေ့တာနေတာမရှိတော့ဘူးလျှာနဲ့အရသာကြားမှာဖြစ်ပေါ်နေတဲ့တွေ့တာမှုတွေဆိုတာမရှိတော့ဘူးခန္ဓာကိုယ်နဲ့အထီးတွေ့ကြားမှာတွေ့တာနေတာဆိုတာမရှိတော့ဘူးအဲ့ဒါကိုဆိုလိုတယ်ဝိဝတ္တိတန်ရောစဉ်တန်ရောစဉ်ကြီးကင်းပြတ်သွားပြီဒီဝိပဿနာရှုလိုက်တာနဲ့တပြိုင်နက်အစစ်အမြင့်ဆုံးရောက်သွားလို့ရှိရင်တဏှာလည်းပြတ်သွားပြီတဏှာပြတ်လို့ရှိရင်တန်ရောစဉ်ကြီးလည်းပြတ်ထွက်သွားပြီနော်တမ္မာမာနာဘိတမယအန္တမဂတိဒုက္ခတာမာနကိုလည်းပယ်လိုက်နိုင်ပြီမှန်ကန်သောဤစနစ်ဖြင့်မာနကိုလည်းပယ်လိုက်တယ်မှန်ကန်တဲ့ဝိပဿနာအကျင့်ဖြင့်မာနကိုလည်းပယ်လိုက်နိုင်ပြီဆိုလို့ရှိရင်ဒုက္ခအဆုံးသတ်သွားတယ်ဒုက္ခဆိုတာဘာကိုပြောတာလဲလို့ဆိုရင်တန်ခိတ်တေနပိစုပါရနက္ခန္ဓာဒုက္ခလို့ဒီပါစက်ကြမှာဟောထားတယ်ခန္ဓာ၅ပါးဟာဒုက္ခပဲအရထဲပြောနေလို့စားစရာမရှိလို့စီးပွားရေးအဆင်မပြေလို့ဒုက္ခဆိုတာပြောတာမဟုတ်ဘူးခန္ဓာ၅ပါးဟာဒုက္ခပဲအဆင်ပြေနေကျမ်းမာနေစီးပွားဥစ္စာတွေတက်နေခန္ဓာ၅ပါးဒီဒုက္ခပဲအဲ့ဒီဒုက္ခအဆုံးသတ်ဖို့အတွက်ဟောဒီဝိပဿနာကျင့်စဉ်ကိုကျင့်တဲ့လူကိုအားထုတ်ရမယ်ကျင့်တဲ့အခါမှာမိမိကိုယ်ကာယပေါ်မှာဘာဖြစ်အောင်ကျင့်ရမလဲတဏမာနဒိဋ္ဌိလွတ်အောင်ကျင့်ရအာယုံပေါ်မှာတဏမာနဒိဋ္ဌိလွတ်အောင်ကျင့်ရအဲ့ဒီလိုတဏမာနဒိဋ္ဌိလုံးဝလွတ်သွားတဲ့အခါမှာစေတောဝိမု ക്തി ပညာဝိမု ക്തി ဆိုတာကိုမျက်မှောက်ပြုရင်တဏမာနဒိဋ္ဌိလုံးဝလွတ်သွားတာဖြစ်တယ်အဲ့ဒီလိုလုံးဝလွတ်သွားလို့ရှိရင်ဆင်းရဲဒုက္ခတွေလည်းအဆုံးသတ်သွားတယ်လို့ရှင်သာရိပုတ္တရာမထေရမြတ်ကိုမြတ်စွာဘုရားအကျဉ်းဆုံးဝိပဿနာဟောပြီးတော့အမြင့်ဆုံးအရဟတဖို့တရားကိုဟောကြားဆုံးမတော်မူတာဖြစ်တယ်အဲ့ဒါကိုရည်ညွှန်းပြီးမြတ်စွာဘုရားကပါရယဏသုတ်တံမှာဥရိယဆိုတဲ့ယသိရဲ့မေးခွန်းကိုဖြေတဲ့အခါမှာလည်းပဲအရဟတဖို့ဘယ်လိုပြောတော့ဆိုဓမ္မတက္ကပုရိသဝါဥပိ္ခာတတိတန်တုဋ္ဌံဓမ္မတက္ကပုရိသဝါအညာဝိမောက္ခပဖြူမိအဝိဇ္ဇာယပဗေဒနာဆိုတဲ့စကားနဲ့အဝိဇ္ဇာယပဗေဒနာမတိတာတွေအားလုံးကိုရှင်းပြလိုက်တယ်အဝိဇ္ဇာတွေရှင်းပြလိုက်လို့ရှိရင်နိဗ္ဗာန်ကိုတွေ့ပြီနိဗ္ဗာန်ကိုတွေ့ပြီးတော့အရဟတဖို့ကိုမျက်မှောက်ပြုသွားနိုင်ပြီအရဟတဖို့ကိုမျက်မှောက်ပြုလိုက်တာနဲ့တပြိုင်နက်ဆင်းရဲဒုက္ခအလုံးကလွတ်သွားပြီအဲ့ဒါလို့လွတ်သွားဖို့ရအတွက်ဝိပဿနာအကျင့်ကိုကျင့်ကြရမှာဖြစ်တယ်လို့မိမိခန္ဓာကိုယ်မှာဖြစ်စေမိမိခန္ဓာကိုယ်နဲ့ဆက်သွယ်နေတဲ့အာယုန်တွေမှာအပြင်ကအာယုန်တွေပေါ်မှာဖြစ်စေဝိပဿနာရှုရမယ်လို့ဝိပဿနာရှုခွက်နှမျိုးမြတ်စွာဘုရားဟောကြားတာဟာအကျဉ်းဆုံးဝိပဿနာရှုနည်းကိုဟောကြားခြင်းပဲဖြစ်တယ်အကျဉ်းဆုံးဝိပဿနာရှုလိုက်သဖြင့်အမြင့်ဆုံးဖြစ်တဲ့ရတ္တဖို့အကျိုးတရားကိုရရှိမှာဖြစ်တယ်ဒ
တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာအမြင့်ဆုံးအကျိုးဖြစ်တဲ့ရတ္တဖို့ရရှိဖို့ရာအတွက်ဝိပဿနာတရားကိုကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်ဝိပဿနာတရားအားမထုတ်ဘဲနဲ့ရတ္တဖို့ရောက်တယ်ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးဒါကြောင့်မို့ရတ္တဖို့ရောက်ဖို့ရာအတွက်နိဝရဏတရားတွေကိုဖယ်ရှားရမယ်တတိပဋ္ဌာန်၄ပါးအာယုံ၄ပါးပေါ်မှာစိတ်ဆိုင်ထားပြီးတော့ဝိဇ္ဇင်9ပါးလို့ဆိုတဲ့ဉာဏ်ထက်မြက်ခြင်းရဲ့အကြောင်းအသိဉာဏ်ရဲ့အကြောင်းတရားတွေကိုမိမိတဏ္ဍာမှာဖြစ်ပွားအောင်ဝိပဿနာကျင့်စဉ်ကိုကျင့်ကြံကြိုးကိုအားထုတ်ကြရမှာဖြစ်တယ်ဓမ္မသာလည်းမိမိတို့လိုရာဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးဝိပဿနာကျင့်စဉ်ကိုကျင့်ကြံကြိုးကိုအားထုတ်ခြင်းဖြင့်အမြင့်ဆုံးအရတ္တဖို့ဆိုတဲ့အကျိုးတရားကိုရရှိအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဖေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဘုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိသဗ္ဗေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းဖို့အမေတ္တာတဟုရောင်မြူပါဝင်းငွေလာမင်းနှင့်ရောင်ချင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥဒ္ဒုံလုံးလုံးများသောတတ္တဝါတို့၏မနောတရတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစဉ်ကြည်တင်းစိတ်နှလုံးတည်းဟုသောရေအိုင်ကြီးအတွင်း၌ဒုက္ခပင်ကသာစင်ထောရအမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်းဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံးလန္တာဝန္တာရွှင်မြူမုံလူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခန္တကလေးအောင်လေးတဲ့ရောရှက်တင်ပြပီတိတည်းဟုသောယနန္တို့သည်ဘဝယန္တုကောင်းစွာမဲ့သွေကြိုင်လိုက်၍နေကြပါစေကုန်တည်း